လရှင်ကိုကြမယ်ဒီလရှင်ယောဂီလောင်းဒီလရှင်ဝေပြီးဒီလိုအခွင့်အရေးကြုံတဲ့အခါသာသနာ့ဘောတက်ပြီးတော့သာသနာ့အတွက်ဒီလရှင်ပြည့်တယ်ဒီလရှင်ဝတ်တက်နေရမှာတာမင်ရအတိနဲ့တရားနဲ့ဝေယုံနဲ့မလုံးတော့ပါမိမိဒီလရှင်ဝတ်တယ်ဆိုရဒီလရှင်ဘာကြောင့်ဝေရတယ်ဒီလရှင်ကိုဆိုတဲ့အတိတ်ပဲပါလေဒီလရှင်ဝတ်တဲ့အကြောင်းအကျိုးအပေါင်းအကျိုးတွေသိပြီးတော့မှဒီလရှင်ဝတ်တာဟာဘုံမြတ်ပါလေအဲဒါကြောင့်ဒီလရှင်ဝတ်ပြီးဒီလရှင်ယောဂီလောင်းဒီလရှင်ဆိုတဲ့အတိတ်ပဲပထမဆုံးဟုတ်ဆိုတဲ့အခါမှာမိမိတို့ဒီလရှင်ဆိုတာဘာလဲဆိုတာသိပြီးတော့မှသာသနာ့ဘောင်တဲ့ကောင်ကိုနေဒါကြောင့်ဒီလရှင်ဆိုတာဒီလနဲ့စိတ်နဲ့မကွဲအောင်မကွာအောင်ရှင်နေတဲ့ပုဂ္ဂိုလ်ဒီလရှင်ဘာဖြစ်လို့ဒီလိုပြောရတာလဲဆိုတော့လောကလူသားတွေတော်တော်များများလောကီအာယုံကာမဂုဏ်ထဲမှာစိတ်နဲ့တော့နေကြဒီလူတိုင်းဟာစိတ်နဲ့နေကြပြီနေတဲ့စိတ်ဟာတိလနဲ့စိတ်နဲ့ရှင်ပြီးနေကြတယ်နေနိုင်ကြရလားနေနိုင်ကြဘူးဟောမိုးလင်းတာနဲ့လောဘအာယုံဒေါသအာယုံမာနအာယုံသူနဲ့ငါနဲ့သူပြန်ရဆိုင်ရမယ့်အာယုံအဲဒီလိုကာမဂုဏ်အာယုံလောဘဒေါသမောဟဆိုတဲ့အာဟုတုတရားတွေနဲ့စိတ်နဲ့ရှင်နေကြအဲဒီပုဂ္ဂိုလ်တွေကအာဟုတုနဲ့စိတ်နဲ့ရှင်နေကြအာဟုတုဆိုတာကစိတ်ကိုပူပန်စေတယ်လောင်မြိုက်စေတယ်ညီညွတ်စေတယ်စိတ်ကိုပူပန်လိုက်လောင်မြိုက်ညီညွတ်စေတဲ့မိနဲ့တူတဲ့ကိလေသာတွေနဲ့စိတ်နဲ့ရောထွေးပြီးတော့ကာမဂုဏ်လုံွက်တဲ့မှာမပြောပါတော့တဲ့ကာမဂုဏ်ရတာလေးခံစားပြီးတော့အပူခံနေကြတယ်ဥပမာပြောရင်ဓာသွားပေါ်မှာတိတ်တုံးဓာသွားပေါ်မှာတင်ထားတဲ့ကြားရည်စက်ကိုရက်ပြီးတဲ့သူချိုးတာမပြောပါတော့တဲ့ဓာသွားဟာသွားကိုခွဲပြီးတဲ့တန်ရာတန်ချက်ကရင်းထန်စွာခံစားရလို့ရေရှည်လက်ဒုက္ခရောက်တယ်အဲ့ဒီလိုပဲလောကလူသားတွေတတိငါမြမပြောပါတော့တဲ့ကာမဂုဏ်အာယုန်လေးကိုခံစားပြီးတော့အလွန်ရှည်လျားတဲ့ရင်းထန်တဲ့ပူလောင်တဲ့နှိမ့်ဆက်တဲ့ကာမဓာန်ကာမဂုဏ်အာယုန်နှိမ့်ဆက်တဲ့ဓာန်ပူလောင်တဲ့ဓာန်တွေကိုပေးပြီးတော့ရှင်ပြီးတော့နေကြအဲ့ဒါကြောင့်လောကလူသားတွေဟာစိတ်နဲ့ကိလေသာနဲ့ရှင်နေကြတဲ့ပုဂ္ဂိုလ်တွေသီလရှင်မဟုတ်တဲ့ပုဂ္ဂိုလ်တွေကသီလနဲ့စိတ်နဲ့မရှင်တော့အာဟုတုနဲ့ကိလေသာနဲ့ရှင်ထားတဲ့ကြောင့်ကိလေသာနဲ့စိတ်နဲ့ရှင်တဲ့ပုဂ္ဂိုလ်တွေရတဲ့ရွာထဲမှာနေတဲ့ပုဂ္ဂိုလ်ဒီဘာနဲ့ရှင်နေကြလဲကိလေသာနဲ့စိတ်နဲ့ရှင်နေကြတယ်ကာမဂုဏ်နဲ့ရောမရှင်နေကြဘူးလားကာမဂုဏ်နဲ့စိတ်နဲ့ရှင်နေကြတယ်ခက်ထံကြမ်းတမ်းနဲ့မကျေနပ်မှုဒေါသတရားတွေနဲ့ရောမရှင်ကြဘူးလားရှင်ကြတယ်လူချင်းတက်မဲ့တယ်ဆိုတဲ့လောဘတရားတွေရောမရှင်ကြဘူးအဲ့ဒီလိုလောဘဒေါသမောဟကာမအဲ့ဒီတရားတွေနဲ့ရှင်တာစီးရဲမလားချမ်းသာမလားစီးရဲပါအဲ့လိုဆိုလောကသီလနဲ့မနေတဲ့ပုဂ္ဂိုလ်တွေကိုယ့်ကိုယ်ကိုပူပန်အောင်လုပ်နေတဲ့ပုဂ္ဂိုလ်တွေစီးအောင်လုပ်နေတဲ့ပုဂ္ဂိုလ်တွေညီညွတ်အောင်လုပ်နေတဲ့ပုဂ္ဂိုလ်တွေမိမိစိတ်ကိုလောင်မြိုက်အောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်တွေပဲဟုတ်ပြီလားအဲ့ဒီဟာတွေမှာကိလေသာတွေမှာအာကာမဂုဏ်တွေမှာပွာစွန့်ပြီးတော့တည်ငါအေးခံတဲ့အနေနဲ့ဒါလောကတော့ဘလုံးစံနိုင်တဲ့အခါမှာသာသနာ့ဘောင်တက်ပြီးရတဲ့အချိန်လေးအေးခံတဲ့သဘောနဲ့ဒုံလဘသီလရှင်ဝတ်ကြတယ်အဲ့တော့သီလရှင်ဝတ်တယ်ဆိုတာရတဲ့အချိန်လေးမိမိစိတ်နဲ့ကိလေသာအောင်ကာမဂုဏ်တွေပွာချပြီးသီလနဲ့စိတ်နဲ့အေးခံရင်လို့ရှင်ရင်လို့သီလရှင်ဝတ်တာပါဗျာဟုတ်ပြီလားမှတ်ပြီနော်အဲ့တော့သီလနဲ့စိတ်နဲ့ရှင်နေတဲ့ပုဂ္ဂိုလ်ပါတော့လေသီလရှင်အဲ့ဒါသီလရှင်တစ်ချက်နောက်တစ်ချက်ကလောကမှာပစ္စည်းရှိတဲ့ပုဂ္ဂိုလ်တော့ဓနရှင်အာနာရှိတဲ့ပုဂ္ဂိုလ်တော့အာနာရှင်ဂုဏ်ရှိတဲ့ပုဂ္ဂိုလ်ကဂုဏ်ရှင်ပေါ့ဝေရှိတဲ့ပုဂ္ဂိုလ်ကဝေရှင်လို့ပညာရှိတဲ့ပုဂ္ဂိုလ်ကပညာရှင်လို့အဲ့လိုများများစားစားပိုင်ဆိုင်တဲ့ပုဂ္ဂိုလ်တွေကိုပိုင်ရှင်လို့ခေါ်ကြအဲ့လိုပဲအခုလဲလောကလူသားတွေဟာအာယုံကာမဂုဏ်နဲ့နေရတော့သီလနဲ့စိတ်နဲ့မရှင်နိုင်ကြတော့သီလရှိကြရလားရှိကြသူတို့မှာဘာသီလတရားဆိုတဲ့သီလပစ္စည်းတွေမရှိကြဘူးစောင့်သိမှုတရားတွေမရှိကြဘူးအဲ့တော့စောင့်သိမှုတရားတွေရှိတဲ့ပုဂ္ဂိုလ်စောင့်သိတရားတွေရှိတဲ့ပုဂ္ဂိုလ်ကို
စောင့်နေရရှိတဲ့ပိုင်ရှင်အဲ့တော့တီလာဆိုတဲ့ရှင်းကားတော့အပြစ်ကင်းတဲ့တီလာတွေနဲ့ပိုင်ထားတဲ့ပိုင်ရှင်ကိုလည်းပါအောင်မလဲတီလာရှင်တီလာတွေကိုပိုင်ဆိုင်ထားတယ်လောကလူသားတွေကနေ့စဉ်နဲ့မျှတီလာတွေကိုပိုင်ဆိုင်ထားနိုင်ရဲ့လားပိုင်နိုင်မပိုင်ဘူးတီလာမရှိတဲ့ပုဂ္ဂိုလ်နော်အဲ့ဒါကိုတီလာမရှိတော့သူတို့မှာဗလာချင်းသူတို့လူချင်းတဲ့အာယုကာမဂုဏ်ကရှင်းတန်းထားပြီပဲထိုအာယုကာမဂုဏ်တွေကတို့ကိုပြန်ပြီးတော့ပူလောင်စေတဲ့နှိမ့်ဆက်စေတယ်ဆိုတာကိုမသိပဲနဲ့အကူအလောင်ထဲမှာမိဘုံနဲ့ရှားသားနေတယ်အဲ့လိုနေကြဒါမသိတဲ့ခါကျတော့သူနေကိုနေတော့မထူးကြဘူးဖြစ်နေတာကိုထိတာတဲ့ခါမှာအသက်ပုဂ္ဂိုလ်ဆိုအောင်လောင်မြင်မှာဟောကိုရဲ့လေခြင်းနှိမ့်ဆက်ရဲ့လေခြင်းပေါ့ဖြစ်ရဲ့လေခြင်းပေါ့အဲ့ဒီတော့မှလေခြင်းတွေထားပြီးတော့ရေးကြတော့တာအခုတော့တီလာတွေကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ကပူလောင်မှုပေးသွားတော့ရင်းမသွားဘူးရင်းသွားတယ်အဲ့တော့တီလာပစ္စည်းတွေတီလာယရနာတွေကိုပိုင်ထားတဲ့ပုဂ္ဂိုလ်ကိုလည်းပါခေါ်တယ်တီလာရှင်တီလာပိုင်ရှင်လေးကိုတီလာရှင်ဟုတ်ပြီလားအဲ့တော့နောက်တစ်ခါကျတော့တီလာရင်လောကမှာခုရံသွားနေပြီးတော့တီလာရှင်ဝိမဲ့ဆိုပြီးတော့အောင်လံကိုလာခဲ့တာကားနဲ့လာခဲ့ကားပိုင်ရှင်ကားစီးရတော့မသက်တာဘူးတက်တာချမ်းချမ်းသာညီညီညောင်းညောင်းမပင်ပန်းမင်းနဲ့ရောက်လာတယ်အဲ့ဒီကားဆိုတဲ့ယင်းဟာမိမိကိုတင်လာခဲ့တယ်အဲ့ဒီကားဆိုတဲ့ယင်းဟာအလကားရရင်မရဘူးကောင်းကောင်းကားပို့ပြီးတော့ညင်ညောင်းတဲ့ကားတန်ဖိုးရှိတဲ့ကားများပတ်စံပေးရတယ်အဲ့တော့ပတ်စံပေးပေါ်ပဲနဲ့ကားစီးလို့ရပါမလားမရပါဘူးအဲ့တော့မိမိရှာတဲ့ဒီပတ်စံတွေရောအလကားရရလားမရဘူးမိမိရဲ့ကာယညာနာနဲ့ရင်းနှီးပြီးတော့ရတဲ့ငွေတွေအဲ့ဒီငွေတွေနဲ့ကိုဘာလုပ်လိုက်လဲဆိုတော့ငွေဖြစ်ကနေပြီးတော့ကားဖြစ်ပြောင်းလိုက်တဲ့ခါကျတော့စီးလို့ရမလားဘူးအဲ့လိုဆိုရင်ကားပိုင်ရှင်ဟာအလကားမရဘူးတဲ့ဒီကားတန်ဖိုးကြီးပေးဝယ်ထားတော့တန်ဖိုးရှိတဲ့ကားတန်ဖိုးကြီးဝယ်ထားတော့တန်ဖိုးကြီးတော့ဒီပေါ့ဝင်တဲ့တာကိုပို့ဆောင်နေတယ်အဲ့တော့ကားဆိုတာပတ်စံကားဖြစ်တယ်ပတ်စံဆိုတာမိမိရဲ့ကာယညာနာအားဖြစ်တယ်မိမိရဲ့ကာယညာနာအားရရှိတဲ့ငွေကိုရင်ပြစ်ပြောင်းလဲပြီးတော့အဲ့ဒီရင်ပေါ်တက်စီးလာတယ်မဟုတ်လားအဲ့တော့ရင်ပိုင်ရင်မရှိတဲ့ပုဂ္ဂိုလ်ကလိုင်းကားတိုးစီးလာတော့မစီးရဘူးစီးသွားရင်လည်းစီးမသွားရဝန်သွားရင်လည်းစီးမသွားရလာရင်လည်းစီးမနာရကားကရက်ချင်နေမှာကိုယ်ရတယ်ကိုရက်ချင်နေချင်းရလို့မရဘူးပေပေနဲ့ဒုက္ခခံပြီးမလာခဲ့ရဘူးကိုယ်ပိုင်ကားနဲ့ဆိုတော့ကိုရက်ချင်တဲ့နေရာရလို့မရဘူးလားစိတ်ချမ်းသာကိုချမ်းသာလာလို့ရတယ်အဲ့ဒီလိုပဲတီလာတွေရင်းနှီးထားပြီးတော့ဒီတီလာကိုယင်ဖြစ်တဲ့စီးတဲ့ပုဂ္ဂိုလ်နော်တီလာဘိုင်းနဲ့တီလာကိုယင်ဖြစ်တဲ့စီးတဲ့ပုဂ္ဂိုလ်ကတီလာယင်ဟုတ်ပြီလားယင်မရှိရင်စီးလို့ရပါဘူးအဲ့ဒီယင်ကမိမိတို့ရအောင်ပို့ပေးဘူးလားဒီခုလည်းဒီလိုပဲဒီတီလာယင်ဟာဘယ်ကိုပို့မှာလဲဒီတီလာယင်ရပြီးတော့အဲ့ဒီတီလာယင်ကိုဘယ်ကိုစီးမှာလဲဘယ်အတွက်ဒီတီလာတွေယင်ဖြစ်တဲ့ယူထားတာလဲဆိုတဲ့ဒါကိုစမ်းစစ်ကြတယ်အဲ့တော့တီလာဆိုတာဟုတ်8ပါးသောသီလလောကမှာ10မျိုးသောသီလမစောင့်သိနဲ့စောင့်သိနဲ့အတိတ်ပဲပွားချဖို့အဲ့တော့သီလဆိုတာစောင့်သိတယ်အခုမောင်းခဲ့တဲ့ကားဟာ driver ဟာဒီကားကိုကြာကြာနာနာထိသိမှုမရှိခဲ့ဘူးဆိုရင်ဒီကားတိမ်မောက်ပြီးတော့စီးတဲ့ပုဂ္ဂိုလ်မစီးရဘူးလားစီးရအဲ့တော့ကားထိသိလာမရသီလဆိုတာဘာလို့ရမလဲထိသိ driver တယောက်ကမထိသိဘူးဆိုလို့ရှိရင်ဟောဒီဝဆမောင်းမယ်ဆိုရင်အန္တရာယ်ဖြစ်ပြီးတော့ဒုက္ခတွေရောက်ကုန်တယ်အဲ့တော့ထိမ့်သိမ့်တယ်ဆိုတာစီးရဲဖို့လားချမ်းသာဖို့ခုနကတော့တီလာရင်ဆိုတဲ့နေရာမှာတီလာဆိုတာဘာလဲလို့ပြောရင်စောင့်သိမ်းစရာရှိမျိုးစောင့်လဲစောင့်ရမယ်ထိမ့်လဲထိရမယ်ရှိမျိုးအဲ့တော့ဘာနာတိပါဒသူတစ်ပါးသက်ကိုတတ်ခြင်းမှာဝေရာမဏိသိက္ခာပဲရှောင်ခြင်းလောကမှာကြတော့သူများအသက်ကိုမတတ်ဖို့မရှောင်ကြဘူးတတ်ပြီးတော့ယင်းနေတဲ့ပုဂ္ဂိုလ်လည်းယင်းနေတဲ့မကျေနပ်လို့တတ်ခြင်းလည်းတတ်ကြတယ်စောင့်သိမ်းမှုရှိကြရဲ့လားအဲ့လိုပြုလုပ်တဲ့ပုဂ္ဂိုလ်ဒီနောက်တော့ရဲတွေပါနဲ့လာဖမ်းပြီးတော့ထောင်ချပြီးတော့သူ့ရဲ့အပြစ်ကိုဒဏ်ကတဲ့ကပြင်မစည်းမှုမရဘူးဘာဖြစ်လို့ဒီလိုဖြစ်တာလဲမစောင့်သိမ်းဘူးဟုတ်ပြီလားသူများကိုတတ်မဲ့အိစ္ဆာကိုမတတ်ပါနဲ့လို့တားမြစ်ထားတဲ့နိုင်ငံတော်ဥပဒေကိုမစောင့်သိမ်းမဲ့နဲ့တတ်လိုက်တဲ့ကြောင့်ထိုတတ်တဲ့အမှုဒီမိမိကိုပြန်ကြပြီးတော့သေလူကဲ့သို့လည်းမိမိကိုပြန်ပြီးစီးရဲပြန်မှတော့ထောင်ကြမှာမလားအဲ့တော့စောင့်သိမ်းတဲ့အမှုဒီရှိတဲ့ပုဂ္ဂိုလ်ဒီချမ်းသာတယ်
စောင့်သိဖို့မရှိတဲ့ပုဂ္ဂိုလ်ဒီဆင်းရဲသီလရှင်ဝိတ္တဆိုတာဘာဖြစ်လို့လဲစောင့်သိနေလို့ဟုတ်ပြီလားပါဏာတိပါဒဆိုတဲ့သူများကိုတတ်မဲ့ကံတွေကိုစောင့်သိနေလို့ဟုတ်ပြီလားအဲ့ဒါနံပါတ်1တစ်ချက်နံပါတ်2ကအာဒေနာဒါနာသူများပစ္စည်းခိုးတာလောကမှာတော်ဝိုင်းတော်နည်းနဲ့အားဖြင့်၎င်းတက်ရဲ့အားဖြင့်၎င်းတိုက်တွန်းရေး၎င်းခိုးနည်းဆိုတဲ့10ပါးရှိအဲ့ဒီလိုခိုးနည်းဆို10ပါးခိုးပြီဆိုတော့ကောင်းမှာတော့မကောင်းတော့မကောင်းတဲ့မှုကိုပြုလုပ်ပြီးဆိုရင်မဆောင်သိနိုင်တော့အဲ့ဒါကြောင့်သီလရှင်ဝတ်တယ်ဆိုတာသူများပစ္စည်းကိုတော်ဝိုင်းတော်နည်းနဲ့ပစ္စည်းတက်ရဲ့တော်နည်းနဲ့ပစ္စည်းဘယ်အကြောင်းလဲမှာကိုပစ္စည်းအပြည့်ရလို့မပြုတော့ဘဲနဲ့ပြုလို့တဲ့စေတနာတွေကိုသုံးလို့ပြီးတော့စောင့်သိလိုက်တဲ့အကျင့်ကိုဒါသီလသူများပစ္စည်းကိုဘိုးတော်နှမျိုးရအောင်အဗျမစရိယာမေထုနာသဝန္တာဆိုခေါ်တယ်ကာမဂုဏ်ပြုတာမျိုးသမီးတွေဟာအခုရတဲ့ရွာထဲမှာလူကြီးတရားကြီးမျိုးသမီး80ရှိလို့ရှိရင်အိမ်တော်မပြုတဲ့အမျိုးကြီးတွေမရှားဘူးလားရှားတယ်အိမ်တော်ပြုတဲ့ပုဂ္ဂိုလ်ကများတယ်အဲ့တော့ကာမဂုဏ်ဆိုတဲ့နော်ကိလေသာကိုလိုက်ရောတဲ့စိတ်မိမိတို့သာသနာ့ဘောင်မှာရှိတယ်ဦးဇင်းတို့ရေးတာထဲမှာရှိရလားဦးဇင်းတို့ရေးတာအမြင်ပဲကြတော့အိမ်နေနဲ့နေကြတာအားရပါလိမ့်လေကာမထောင်ဘာတွေလဲကာမဂုဏ်ပြုပြီးတော့အဲ့ကာမဂုဏ်ပြုရာဌာနနေရာလေးတွေကိုအားရကိုအိမ်လေးတွေထောင်လေးတွေလို့ခေါ်တယ်ဟုတ်ပြီလားကာမထောင်ကြမနေဘူးလားကာမထောင်ကြဘာလို့ထောင်ကြတာလဲကာမဂုဏ်ကိုတတ်မဲ့လို့ဟုတ်ပြီလားကာမဂုဏ်ကိုတတ်မဲ့တဲ့ကာမထောင်နဲ့နေတဲ့ပုဂ္ဂိုလ်တွေကိုကဲအိမ်တော်ကြတာတဲ့နောက်ကယောဂီတွေဦးစင်းကတနစ်သီလရှင်ဝတ်ပါခိုင်းဝင်နိုင်ပါဝင်နိုင်ဘူးဘာဖြစ်လို့လဲကိုကဝှရှင်တော်မှနောက်ကယောက်ျားသားကခွင့်လို့ပြည့်ရမပြည့်ဟုတ်ပြီလားအဲ့တော့မိမိတို့ဒီထောင်ကြထားတယ်ဘာဖြစ်လို့ထောင်ကြတာလဲကာမကိုလိုက်ရောပြီးတော့ကာမကိုလိုက်ရောပြီးတော့ယောက်ျားသားကအိမ်တော်ပြေးကြလာတဲ့အခါထောင်ကထွက်နိုင်ရဲ့မထိုက်နိုင်တဲ့အဲ့ဒီထဲမှာသီလတွေစောင့်နေနိုင်ရဲ့မစောင့်နေနိုင်ဘူးအဲ့တော့ကာမဂုဏ်အာယုံကိုတတ်မဲ့မှုလိုက်ရောမှုအလိုလိုက်မှုပြုတဲ့ပုဂ္ဂိုလ်များဟာထောင်အကျဉ်းကြနေကြတယ်အဲ့တော့ဦးဇင်းတို့ရေးတာမှာရှိတဲ့သီလရှင်တွေဟာအိမ်တော်မပြုတ်ရတဲ့အခါကျတော့ယောက်ျားခိုင်းလို့ရှိသေးလားရှိပါဘူးယောက်ျားမကမကျေနပ်တော့ရှိသေးလားရှိပါဘူးသမက်တွေသမီးတွေကျွေးမတွေကမကျေနပ်တော့ရှိသေးလားရှိပါဘူးသူတို့ခိုင်းတော့လုပ်ပေးကြလို့သေးလားမလုပ်တော့ဝန်ပေါ့မပါဘူးအဲ့တော့သီလရှင်ဝတ်တယ်ဆိုတာဝန်ပေါ့ခြင်းအမှုလားဝင်လေးခြင်းအမှုလားဝန်ပေါ့ခြင်းအဲ့တော့အိမ်တော်ကြတဲ့ပုဂ္ဂိုလ်များဒီဦးဇင်းတို့ရဲ့ရိတ်တာထဲမှာနေနိုင်ရလားနေနိုင်ပါဘူးဦးဇင်းတို့ရိတ်တာဒီမြတ်စွာဘုရားရဲ့သမီးတော်တွေနေကြတယ်သားတော်တွေနေကြအပြစ်ရှိမျိုးအနေဆုံးကင်းတဲ့သီလတွေစောင့်သိပြီးနေကြတယ်ကာမဂုဏ်တွေမပြုကြဘူးအဲ့ဒီရိတ်တာရဲ့အပြင်ဘက်ကြတော့ကာမဂုဏ်နဲ့နေကြတဲ့နေချင်းတူရဲ့တူပါဘူးအဲ့လိုနေချင်းမတူတော့ကာမဂုဏ်အာယုံမှာကျွလွန်တဲ့ပုဂ္ဂိုလ်တွေရိတ်တာထဲမှာလာနေနိုင်ရလားဘာဖြစ်လို့လဲဒီရိတ်တာဒီမြင့်မြတ်တဲ့ဓမ္မစရိယမြတ်တဲ့အကျင့်တွေကျင့်နေတဲ့ပုဂ္ဂိုလ်တွေမြတ်တဲ့ပုဂ္ဂိုလ်တွေနေရာဌာနတွေအဗျမဓမ္မစရိယဆိုတာမြတ်တဲ့အကျင့်အဗျမစရိယဆိုတာမမြတ်တဲ့ယုံနေတဲ့အကျင့်မှတ်မိပြီလားရှိပါသောသိက္ခာပုဒ်ထဲမှာအဗျမစရိယဟုတ်ပါဘူးလားအဗျမစရိယပုဒ်ဆိုတာမမြတ်တဲ့အကျင့်မေထုနာသံဝါဒယုံညံ့တဲ့အကျင့်အဲ့ဒီယုံညံ့တဲ့အကျင့်တွေကိုပဲရှင်းတန်းထားပြီးလောကငါယောက်ျားကဘယ်လောက်ဝယ်ရှိတယ်ဘယ်လောက်ဘုံကြီးတယ်ဘယ်လောက်ချမ်းသာတယ်ဘယ်လောက်နာမည်ကျော်တယ်ငါတဲ့ကမာတော့ဘယ်လောက်ဝယ်ရှိတယ်ဘယ်လောက်ဘုံကြီးတယ်ဘယ်လောက်နာမည်ကျော်တယ်ဘယ်လိုချမ်းသာတယ်ရှင်းတန်းနေနေကြအောင်လားနေနေကြတယ်အဲ့ဒါဇေယျအစရှိတော့သူတော်ကောင်းတွေကြိုက်ရတာကြိုက်ဘူးအဲ့တော့ကာမဂုဏ်နဲ့နေတဲ့ပုဂ္ဂိုလ်ကြီးဦးဇင်းတို့ရိတ်တာထဲမှာနေနိုင်ပါမလားမနေနိုင်ဘူးယုံကြည်နဲ့ယုံညံ့နဲ့ယုံနိုင်တဲ့အမှုတွေပြုထားတဲ့ပုံမှန်တွေအပြစ်တွေပြုလုပ်ထားတဲ့အတွက်ကြောင့်ယုံနေတဲ့နေရာပဲနေနိုင်တယ်မြတ်တဲ့နေရာနေနိုင်ကြတယ်ခင်ဗျားတို့ကြကြံတော့ပဲနော်ကြောင်ခဏလာတယ်ကြမပြန်ကြဘူးကြာကြာနေနိုင်ရတော့ဘာဖြစ်လို့လဲနေဖို့နေရာမအပ်စားဘူးဦးဇင်းတို့ရိတ်တာနဲ့ခင်ဗျားတို့နဲ့အပ်စားရဲ့အပ်စားဘာဖြစ်လို့လဲဒီကကာမဂုဏ်မပြုတ်လို့တန်ရှင်းတဲ့မုံမြတ်တဲ့
ယုံနေတဲ့ အကျင့်တွေကိုပယ်ထားတဲ့နေရာခင်ဗျားတို့ရက်တဲ့ရွာတွေကယုံနေတဲ့အပြမစရိယာကိုတွေကိုကျူးလွန်ပြီးရှင်းတန်းတင်တဲ့နေရာလေးကြည့်ရလားဒါဖြစ်နဲ့အဲ့တော့ခင်ဗျားတို့ရက်တဲ့ရွာထဲမှာနေတဲ့ကာမဂုဏ်ပြုထားတဲ့ပုဂ္ဂိုလ်ဒီကောင်းကောင်းအိမ်ကောင်းကောင်းစားကောင်းကောင်းနေနိုင်ရဲ့လားပစ္စည်းချမ်းသာတဲ့ဆိုရင်လည်းလူမှုရေးရဟာလားသားတွေကသုံးသမီးတွေကသုံးလို့ပစ္စည်းတွေကဘာဖြစ်လို့ဟိုပိဿဒီကိစ္စနဲ့မကြည်လေလို့ဟိုပြဿနာဒီပြဿနာတက်လို့ဆိုတဲ့စီးရဲမှုအကြောင်းတရားတွေကြီးရင်ဦးဇင်းတို့ရှိရရေးတာထဲမှာသီလရှင်တွေကြတော့ဘာဘူးမှမရှိဟုတ်ပြီနော်အဲ့တော့အပြမစရိယာပုဂ္ဂိုလ်လိုက်ရောပြီးတဲ့အတွက်ကြောင့်နောက်ကနေပြီးတော့ပေးစားရတဲ့အမှုကသေတာတော့ငြိမ်းချင်းသိတယ်ဒါစိတ်မချလို့မသိနိုင်တာနဲ့သမီးစိတ်မချလို့မသိနိုင်တာနဲ့ဟုတ်ပြီလားကိုအကြောင်းဒီအကြောင်းဆွဲလန်းမှုပြီးတော့နော်မကျေနပ်မှုတွေဝမ်းမြောက်မှုတွေတမ်းမဲ့မှုတွေနဲ့သိရတာနဲ့ချမ်းသာပြီးသိရတဲ့ပုဂ္ဂိုလ်ရှိတယ်မရှိဘူးအဲ့ဒါဘာဖြစ်လို့လဲအပြမစရိယာပုဂ္ဂိုလ်ကျူးလို့ဟုတ်ပြီလားအဲ့တော့သီလရှင်တို့ဒီအပြမစရိယာပုဂ္ဂိုလ်ကာမဂုဏ်ပြုမှုမှာရှောင်ကျင်တယ်ရှောင်လိုက်တော့လွတ်တော့မငြိမ်းချမ်းဘူးလားငြိမ်းချမ်းမှုသီလရှင်ဝိတ္တာအခုကင်းကျင်လို့သီလရှင်ဝိတ္တာငါလို့စားရမရှိလို့သာသနာ့ဘုံတဲ့သီလရှင်ဝိတ္တာမဟုတ်ဘူးနော်အရိယာမကြိုက်တဲ့သူတော်ကောင်းတွေမကြိုက်တဲ့ယုံညံ့တဲ့အာပြမစရိယာပုဂ္ဂိုလ်မကျူးလို့ခြင်းလို့အားဓာတွေကိုယုံလို့ကြောက်လို့အပူနဲ့ပကခြင်းလို့အပူကင်းရငြိမ်းရဘုရားကြီးတရားကြီးလာနေတာငါတို့လာနေရလားအေးကြီးလို့လာနေတာယုံနေလို့လာနေရလားညံ့မှန်းပြီးလို့လာနေတာအဲ့ဒီလိုသဘောပေါက်အောင်ဟုတ်ပြီလားအဲ့တော့တို့ဒီသီလရှိဝတ်တဲ့ဆိုတာဘာမှမသိအဓိပ္ပာယ်ဖြစ်လို့ဆိုလို့ဟုတ်ပြီလားအဲ့တော့သူများပစ္စည်းခိုးတယ်ဒါလိန်ပြောတာဥဒ္ဒါဝါဒလိန်ပြောတဲ့ပုဂ္ဂိုလ်ဒီလောကမှာရှုပ်ချမှုမခံဘူးလားအဲ့တော့သီလရှိတွေဝတ်သွားပြီးဆိုလိန်ပြောတဲ့စကားလေးကိုပြောတော့ဘူးဆိုတော့အခြားသူတော်ဘာရဲ့ရှုပ်ချမှုသိက္ခာကြောင့်မှလွတ်မြောက်သွားပြီလိန်ပြောမဲ့အမှုတွေကိုဒီဘွားကြီးတော်လည်းကောင်းလူကြီးတော်လည်းကောင်းအကြောင်းကြောင့်လောကမှာလိန်လိန်ပြီးပြောမနေရဘူးရေးတာထဲမှာသီလရှိတွေလိန်ပြောရရှိသေးလားဘာစီပွားမှလည်းရှားကြမလို့ဘာမှလည်းပြန်ရှားမလို့ဟုတ်ပြီလားအဲ့ဒါကြောင့်မို့လို့လိန်စရာမလို့တော့သူများတကာရဲ့ယုံကြည်မှုအဲ့ဒီမှာပြင်းပြီးတော့ပြုံးပြုံးရွှေရွှေနဲ့နေနိုင်တယ်လောကမှာတော့ငါမျက်ဒီလိုပြောအောင်လားငါဒီလိုလုပ်တာလို့ငါမျက်ဒီလိုပြောအောင်လဲဘလူနဲ့ဘလူတွေ့ရငါဘလူရှောင်းအောင်လဲကြည့်မနေဘူးလားသာသနာ့ဘောင်မှာရှိရတာအဲ့ဒါကြောင့်မြတ်တဲ့နေရာမှာနေတဲ့ပုဂ္ဂိုလ်ဟာမြတ်တဲ့အကျင့်တွေကျင့်တော့မြတ်တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့ကြောင့်မြတ်ကလေးပြုံးပြုံးလေးနေနေတာလောကမှာတော့ဒီမျက်နှာငယ်လေးနဲ့ယူနာမှုလေးနဲ့စွေးမှုလေးနဲ့သောကရောက်မှုနဲ့ကြောင်းနာမှုနဲ့ထိတ်လန့်မှုနဲ့ဒီမျက်နှာမျိုးနေရမနေရဘူးလားအဲ့ဒါကြောင့်ရှေ့အရိယာသူတော်ကောင်းတွေဘိက္ခုနီမတွေတရားသူပွင့်ကျွတ်သွားမှမှကြပြီဒါပဲလို့လေသူတော်ကောင်းဆုံးမနားတော်ပြီးမြတ်တဲ့သီလရည်ကြီးစီးပြီးတော့နိဗ္ဗာန်ကြီးအောင်သွားမသွားကြဘူးလားယဉ်စည်းတဲ့သွားဘယ်ကြီးအောင်သွားမှာလဲနိဗ္ဗာန်ကြီးအောင်သွားမှာလောကီအာကာမဂုဏ်သွန့်ပြီးတော့သီလရင်ကိုစီးမယ်ဟုတ်ပြီနော်အဲ့ဒီတော့သူရာမေရယအရင်မတော့အရင်တော့တဲ့ပုဂ္ဂိုလ်မူရဲ့ယူရဲ့ကျမ်းရရအပြစ်တွေဆက်လက်ပြီးမပြုလုပ်ဘူးလားအခုတော့အရင်မတော့ဘူးဆိုတော့ပြုလုပ်ကြမရှိတော့ငြိမ်းအေးမသွားဘူးလားရဲတွေရောလာကောင်းလို့သေးလားတို့တော့ဘဝမနေလို့တရားမူယူပြီးလာပြီးပြင်သွားလို့သောကားသွားလို့လာဆဲသွားလို့အဟဲသွားရဲ့လို့လာတိုင်းခန္ဓာသူများလာအပြောစုခန္ဓာရှိသေးလားအဲ့ဒါကြောင့်သူများနဲ့အပြစ်ကင်းရင်လို့တန်ရှင်းရင်လို့အပူငြိမ်းရင်လို့သူများနဲ့ပြဿနာတွေရှင်းရင်လို့ဟောပြီလားဝန်ပေါ်နဲ့အေးရအေးကြောင့်နေရင်လို့သီလရှင်ဝိတ္တာမှန်ပြီလားနောက်တစ်ခါဝိကာလဘောဇနာကိုညနေတာမစားဘူးသီလရှင်ဟာ7ပါးသီလထိန်းတော့ညနေတာမစားဘူးဘာဖြစ်လို့ညနေတာမစားတာလဲညနေတာစားလို့ရှိရင်အာဟာရဖြစ်လို့ရှိရင်အာဟာရတွေပူပွားပြီးကာမယုတ်တွေကာမတတ်တွေအားကောင်းလာတဲ့အခါကာမစိတ်တွေပေါ်လာကာမစိတ်တွေပေါ်လာတော့ကာမစိတ်ကိုမထိန်းနိုင်ကြဘူးအဲ့တော့ကာမဂုဏ်ကျူးလွန်တဲ့စေတနာကြောင့်ဒီကာမကိုရဖို့ဒီတက္ကမကိုရဖို့ဒီတက္ကကိုရဖို့တတ်ရင်တတ်မဲ့လူတွေလူမဲ့တိုက်ခြင်းနဲ့တိုက်မဲ့မရတဲ့နည်းနဲ့ယူမဲ့ဒီလိုစိတ်တွေပေါ်မလာဘူးလားကြာရန်တိုက်လူတွေတဲ့ခဲတယ်ဖြစ်မလာဘူးလားမရစတာလေကာမစိတ်ဟုတ်ပြီလားအဲ့တော့ဒီကာမကိုစွန့်လို့လိုက်တော့ကာမစိတ်ကိုမထိန်းနိုင်တော့မှထိန်းနိုင်တဲ့နည်းနဲ့ရအောင်ရတာကိုမစားတော့အာဟာရယူရသွားတော့ကာမယုတ်ဒီမလို့ကြတော့ကာမစိတ်ဒီမပေါ်ဘူးကာမစိတ်ဒီမပေါ်တော့ကိုကြီးထိန်းလို့မကောင်းဘူးလားအဲ့ဒါကြောင့်ဝိကာလဘောဇနာကိုသီလရှင်ကြီးကဖွယ်လိုက်တာတက်တဲ့အနာခန္ဓာကို
ဟုတ်ပြီလားကာမစိတ်ကိုနိုင်နေအောင်လို့နိုင်တဲ့နည်းနဲ့ဒီလိမ့်တာမမြတ်ဘူးလားဗျာအဲ့တော့သီလရှင်ဝိတ္တရှစ်စရာလားမြတ်စရာမြတ်စရာအမြတ်ဒီသိလောကမှာသီလသမာဓိအမြတ်တွေထုတ်နေတာအပူတွေငြိမ်းနေတာအဲ့ဒါကိုတချို့ကသီလရှင်ဝိတ္တကလုံးကြီးနဲ့ရှစ်စရာကြီးဟုတ်ပြီအဲ့တော့နိစ္စဂိတဝါယိတဝိတုကတသနာမာလာကနာဝိလေပနာဒါရဏမာနနာဤပုတ်ခြင်းကပူခြင်းနန္တာလင်းခြင်းလောကမှာဤပုတ်ကပူနဲ့ပျော်ရွှင်မြူးလူနေတဲ့ပုဂ္ဂိုလ်ဒီတရားသတိရသည်ခရယောသတိရသည်သံဃာဝသတိရသည်မေတ္တရားဘုတရားကိုကျင့်နိုင်တယ်အဲ့လိုရင်ဤပုတ်ကပူပျော်မြူးပြီးတော့အမွေးလန်းတာလေးနဲ့ခေကုန်းပြီးတော့ကျင့်တတ်ပြီးတော့ကာမဂုဏ်ကစုံမဲ့နေတဲ့ပုဂ္ဂိုလ်ဒီမေတ္တာဘုရားလုပ်နေတာမှတ်မိလားမဲ့ဘုမရဘူးဆိုတော့သိချင်းစင်းရဲ့သန္တရာဥချင်းစင်းရဲ့အပေလေးစင်းရဲ့မှလုပ်ပါမလားအဲ့ဒီလိုဆိုရင်ဒီဘုရားကားကောင်ကြီးနဲ့မပျော်မွေ့တဲ့ဘယ်နဲ့နေပဲဆိုတော့ဒီပုဂ္ဂိုလ်ကစိတ်ကအားမသွားဘူးအားသွားတော့မလုပ်နဲ့တရားအားထုတ်မယ်တရားနာမယ်ဟောပြတာတရားဓာရီဖတ်မယ်တရားဆွေးနွေးမယ်ဇန်ဒီကြည့်မယ်ဇန်တရားတွေအားထုတ်မယ်မိဓာရီပို့မယ်ပြည်ပြည်ရုပ်မယ်ကုသိုလ်မရဘူးလားဒီအဲ့ဒါကြောင့်ဒီဘုရားကားကောင်ကြီးနန္ဒာလေးကြီးအဲ့ဒီအပြစ်တွေပေတာလောကမှာဘုခင်ဗျားတို့အမျိုးသမီးတွေနန္ဒာမလိမ့်မနေနိုင်တဲ့ပုဂ္ဂိုလ်ရှိလားရှိပါဘူးဘာဖြစ်လို့လိမ့်တာလှကြီးကိုဟုတ်ပြီလားလှကြီးနေဆိုတာဘာစိတ်လဲကာမဂုဏ်စိတ်ယူပကာယူပယာကမိမိယူပယေကိုနှိမ့်သက်စေတယ်အခြားသူတစ်ပါးကိုလည်းနှိမ့်သက်စေတယ်အမျိုးသမီးများပန်းပန်တဲ့နန္ဒာလေးနဲ့အမွေးနန္ဒာဆွဲတဲ့အယောင်မျိုးစုံဝတ်တယ်ဆိုတာဘာလို့ပို့လဲအခြားသူတစ်ပါးကမိမိကိုကြည်ကျင်ွယ်ကျူးကျင်ွယ်တတ်မဲ့ွယ်ကြည့်အောင်ဖြားရုံးလိုက်တာပဲမဟုတ်လားအဲ့တော့ကြောင့်အခြားသူတွေကနှစ်သက်ကန့်ကြီးလာတဲ့အခါကျတော့ရေးကြည့်ချင်းချိန်ပြီးတဲ့အခါကျတော့လွတ်ခွင့်ရှိသေးလားမရှိတော့ပြင်မလားချမ်းသာလားဆင်းရဲပြင်မရတယ်အိမ်တော်ကြပြီဆိုရေးကြည့်ချင်းကြီးကြတော့လွတ်လို့ရသေးလားမရတော့လွတ်ခွင့်မရှိတော့ဘူးထောင်ကြသွားပြီဟုတ်ပြီလားဒီလားချင်းမှအိမ်တော်ရှိတာရှိပါဒီလားချင်းမွေးတဲ့ပုဂ္ဂိုလ်ကအိမ်ထောင်ကြပါပြီထောင်ကြတဲ့ပုဂ္ဂိုလ်ဒီချမ်းသာရရှိပါတော့မလားအိမ်မစီရဲ့လွတ်လပ်ခွင့်ရှိရလားရှိပါအဲ့တော့အိမ်ထောင်ကြမှုအလုံးမှာစွန့်လွတ်ပြီးတော့နော်တတ္တဝအနန္တရေတွက်လို့မရအောင်ဘာသာသိရှိမှဖြစ်ခဲ့ဘုရားနဲ့ပုဂ္ဂိုလ်ဟာအမှန်တန်ကြုံခဲ့တယ်ပွင့်တဲ့ဘုရားသာသနာမှာဘုရားသမီးဖြစ်နေရခဲ့တယ်ဘုရားကိုရနေတယ်ဒီအောင်ကာမဂုဏ်ကလူဘဝနတ်ဘဝတိရစ္ဆာန်ဘဝမခံစားအောင်လားဒါပြည့်နဲ့မေတ္တရားဘုရားဘဝလေးရရလားမရဘူးဒါကြောင့်မို့ရှေ့အရိယသူတော်ကောင်းတွေယုံတဲ့ကာမဂုဏ်ကိုပယ်စွန့်ပြီးတော့မြတ်တဲ့သီလသမာဓိကိုကြည်ကြံပြီးတော့သင်မြန်းပြီးတော့သီလတွေခံပြီးတော့မြတ်တဲ့နိဗ္ဗာန်လမ်းကိုရှောက်မယ်ဟုတ်ပြီလားသီလရှင်ဝင်တဲ့ဆိုတာဘယ်လမ်းရှောက်မှာလဲလူတွေရဲ့အကျင့်ကိုလိုက်ရောမှာလားကာမဂုဏ်ကိုဆုံးတော့မှာအဲ့တော့သာသနာ့ဘောင်ရောက်သွားပြီသီလရှင်ဝင်တဲ့ဆိုတာဘယ်ကောင်ရောက်သွားပြီလဲလူဘောင်မဟုတ်သာသနာ့ဘောင်ဆိုတာမြတ်စွာဘုရားသာတော်သမီးတော်တို့နေတဲ့ဘောင်ဟုတ်ရဲ့လားဘာအမွေးမှာပါလဲသာသနာ့အမွေးသီလရှင်ဝတ်တဲ့ဆိုတာဘာကြီးမှာလဲသာသနာ့အမွေးမြတ်စွာဘုရားသမီးတော်ဆိုတာမမြတ်ဘူးလားမြတ်အဲ့တော့မြတ်စွာဘုရားသမီးတော်တို့ဒီသီလဒီတော့ယရနာကိုရေဝဲဖိုက်ပါပြီးတော့သီလကိုအသက်နဲ့ပါဝယ်ပြီးတော့အာယုကာမဂုဏ်တွေစွန့်ပြီးတော့ခရာရှင်ခေါ်တဲ့အာတိရတ္တနိဗ္ဗာန်တိုင်အောင်ရှောက်ဖို့အတွက်နော်အာယုကာမဂုဏ်တွေစွန့်ပြီးဘုရားသမီးဖြစ်ခိုင်းလားမှတ်မိပြီလားသက်ကြသာဂီဝင်နေဖြစ်တဲ့ခိုင်းလားဘယ်မျိုးရောက်ပါပြီလဲသက်ကြသာဂီဝင်ဆိုတဲ့၄မျိုးဟုတ်ပြီလားအရိယသူတော်ကောင်းရဲ့သာသမီမိဘကောင်းဓမ္မတွေဖြစ်သွားပြီအဲ့ဒါကိုသဘောပေါက်ပြီးတော့သီလရှင်ဆိုတာဒီသဘောတွေတော့သီလရှင်ပါလားကတော့တုံးပြီးတော့နော်အဝတ်ကိုဆင်မြန်းလိုက်တာနဲ့သီလရှင်ဆိုတာဟုတ်ပါလားနိစ္စဂိတဝါရိကရွေ့ုံနဲ့အတိတ်ပဲမပေါ်လွင်သေးပါလားတကယ်တမ်းကျတော့သာသနာ့ဘောင်ကြီးတရားကြီးတရားကြီးသံဃာကြီးအဲ့ဒီအရေးကြီးအပူငိမ့်တဲ့အရေးပါလားတောကငိမ့်တဲ့အရေးပါလားလောကတွေတောကတွေပူပြောပြီးတော့ပူလောင်ပြီးတော့တိုက်ကြခိုက်ကြညှိကြလူကြသူကြပူကြလောင်ကြငေါညဆူကြအော်ကြညှိကြရေတုမနာအော်ကြငိုကြတဲ့အရက်ဒေသကြီးပါ
အလုံးပူလောင်တဲ့အရက်ကြီးပါလားစိတ်အလိုလိုက်နေတဲ့အရက်ကြီးပါလားမကောင်းတဲ့အရက်ကြီးပါလားလို့သဘောကွဲမသွားဘူးလားအဲ့ဒီလိုသဘောပေါက်ပြီးတော့သီလရှင်ဝတ်တယ်ဆိုတာအဲ့ဒီလိုနားလေရအလမန်တက်ပြီးတော့ခန္ဓာရဲ့ယူပကာယကိုနှစ်သက်ပြီးတော့နေတဲ့ပုဂ္ဂိုလ်များသမေမလေးနဲ့ခေါင်းမလေးနဲ့လေသမေမလေးတွေဟာခေါင်းမရှိရဲ့ရိုးဟာအခက်လက်အတက်တွေညွတ်နေလို့ဖြစ်ပြီးတော့သူ့ကောင်းအလစင်သားလို့ဖြစ်ပြီးတော့တော်တဲ့ယုံတို့ကြီးတို့တကယ်လို့အခြားဆိုင်ဖုတ်ရတွေနဲ့တမင်နဲ့တွေ့ကြတဲ့အခါမှာအလပြန်ရတဲ့အခါတမင်ကအနိုင်ရတမင်မလေးကသူ့ကောင်းကသူ့ကောင်းလေးကအခက်လက်အတက်တွေကဓမောမောနေသူကအလမှန်တဲ့အဲ့တော့သူ့တော့လာတဲ့ပုဂ္ဂိုလ်မရှိဘူးပေါ့အဲ့ဒီချိန်မှာမမျောလေးမဲနဲ့မဟုတ်ဘူးနဲ့ဖြစ်တဲ့အခါကျတော့ထွက်ပြီးကြတဲ့အခါမှာတမင်ကထုံတော်တဲ့ပြီးတဲ့အခါကျတော့သူ့ကောင်းကဂျိုးတဲ့ထုံတဲ့ညီးနေတဲ့အခါမှာတမင်ဟာလုတ်ပိတ်ရှိတယ်အဲ့တော့မိမိလှပါတယ်ဆိုတဲ့တန်ဖိုးထားတဲ့ယူပါယုံပစ္စည်းတွေဟာမိမိကိုပြန်ပြီးတော့မနှောင်ခွဲဘူးလားနှောင်ခွဲတော့စီးရင်မလားချမ်းသာစီးရင်ပါဟောအဲ့လိုဆိုရင်သီလမိမိရဲ့သာမင်ကိုအလားမျက်လုံးကိုအလားမိမိတို့ရဲ့ကာယအလားလေးတွေပေါ့လေခန္ဓာကိုယ်အလားကျွေးခြင်းမွေးခြင်းအလားအဲ့ဒီလိုဝိတုကာမပိဒါကာမတွေအလားစင်ထားတာဒီဥပ္ပန်ကြီးကိုထောက်ပံ့ပေးသလားချမ်းသာခြင်းကိုထောက်ပံ့ပေးသလားဥပ္ပန်ကြီးကိုထောက်ပံ့ပေးတယ်ဒါဖြင့်လောကလူတွေကဥပ္ပန်ကြီးကိုထောက်ပံ့ပေးပါတယ်လို့မသိပဲနေနော်မိမိဒီလိုမှမပြည့်စုံရင်လူရမှုအောက်တန်းကြတယ်သိက္ခာကြတယ်ဘုံမရတယ်လို့ရှင်းကြတာမမားတယ်လားသီလရှင်ဆိုတဲ့သုံးဖို့ဘိက္ခုနီမမြတ်စွာဘုရားတပည့်တော်တွေမှာဆွဲကြိုးနေငကတိရှိသလားအမွေးနန္ဒာလေးလိမ့်ထေထားတာရှိသလားအဲ့တော့သူကငကဘလောက်ဝိနိုင်တယ်သူကစိတ်တွေဘရက်တွေဘလောက်ဝိနိုင်တယ်လို့သီလရှင်ချင်းဘိက္ခုနီချင်းပြန်ရဆိုင်တာရှိသေးလားဘ누구ပို့ပြီးတော့ချောရွာလာတယ်ပြန်ရရှိသေးလားဘ누구ပစ္စည်းတွေဘလောက်ချမ်းသာတယ်လို့ရှိသေးလားယဟန်ကြီးကလည်းတပိတုံသင်္ကန်းသုံးနဲ့သီလရှင်နဲ့ဗာလေးနဲ့အဲ့ဒါကြောင်းလေးအိယာလေးနဲ့ဖြစ်သလိုနေပြီးတော့တရားအားထုတ်ပြီးတော့ရတဲ့အချိန်မှာအမျက်ရှာနေရတာအလှတွေပဲညာရှိသေးလားအလှပစ္စည်းတွေပဲရှာဖို့လိုသေးလားဟောအဲ့ဒီတော့ကြောင့်ဒီမှာအုံကြီးနဲ့သောကကြီးနဲ့ပြိုင်မှုလည်းကြီးနဲ့ဆိုင်မှုလည်းကြီးနဲ့မနာလိုတာလည်းကြီးနေကြီးတဲ့အရက်နဲ့မကြီးတဲ့အရက်နဲ့ကြွားမသွားဘူးလားအဲ့တော့သီလရှင်ဝတ်တဲ့ဆိုတာပြန်ကြီးနဲ့အလှလည်းမပြန်ကြီးတော့ဘူးနော်မာနလည်းမပြန်ကြီးတော့ဘူးပညာလည်းမပြန်ကြီးတော့ဘူးဒီစီလည်းမပြန်ကြီးတော့ဘူးဘုံလည်းမပြန်ကြီးတော့ဘူးဟုတ်ပြီလားလောကမှာတော့သူပြိုင်ပုံပြိုင်အပြိုင်ရဲနေကြဘူးလားအဲ့လိုပြိုင်တဲ့ပုဂ္ဂိုလ်တွေသေတော့အဲ့ဒီပြိုင်တဲ့ပစ္စည်းတွေပါသွားလားမပါပါဘူးပါသွားတာတော့ရှိတယ်အဲ့ဒီပစ္စည်းတွေရှာဖွေတဲ့လောဘကြောင့်စေတနာကြောင့်ပိတ်တာဘဝသွားပြီးခံစားမယ်ပြီးပဲဒီသူပစ္စည်းတွေရှာတဲ့အခါမှာစัจ jin ပဲဖြစ်လို့ခက်ထန်မှုနဲ့ရင်ဆိုင်မှုနဲ့ဒေါသနဲ့ရင်ဆိုင်ခဲ့ပြီးရင်ခဲ့ရလို့ရှိရင်ဒေါသအကြောင်းစေတနာကြောင့်ငရဲပြီးမှခံစားရမယ်ဘဝဒီငါမရှိတယ်ငါမတတ်တယ်ငါမကြော်ကြတယ်ငါမနာမည်ကြီးတယ်ငါမဘုံရှိတယ်ဆိုပြီးတော့မန်တက်ခဲ့အဲ့ဒီမာနစေတနာကြောင့်အတုတကယ်ဘဝခန္ဓာမှာသွားခံစားမယ်ဒီပဲရှင်နေဟုတ်ပြီလားအဲ့ဒီမှာတက်မဲ့ပြီးနေပြုတ်နေတဲ့အတွက်ကြောင့်ဘုရားမသိတရားမသိသံဃာ့မသိမဲ့တရားဘုရားကိုမသိသံဃာလေကြောင့်လည်းမသိနော်သံဃာဤဒုက္ခကိုလည်းမသိသံဃာလုံကြောင့်လည်းမသိသံဃာချုပ်ကြောင့်လည်းမသိသံဃာချုပ်ကနိဗ္ဗာန်ကိုလည်းမသိအဲ့တော့မောဟပုံနေတဲ့အတွက်ကြောင့်ထိုစေတနာကြောင့်တိရစ္ဆာန်ဘဝသွားပြီးတော့ခန္ဓာမတည်ရဘူးလားမရပါဘူးအဲ့တော့သီလတွေမစောင့်သိခဲ့တဲ့အာယုကာမဂုဏ်ကိုတတ်မဲ့ပြီးတော့နော်လောကီအာယုကာမဂုဏ်ကိုရှင်းတန်းတင်ပြီးတော့လောကမှာနေတဲ့ပုဂ္ဂိုလ်ဒီမသိခင်ဒီဘက်တခဏတော့လူချင်းတော့အချိန်ကြီးခံရပြီလေသိပြီးတဲ့ဘွဲဘဝရတော့ကောင်းတဲ့ဘဝရောက်နေလားမရပါဘူးအဲ့လိုဆိုရင်လောကမှာသီလတွေမစောင့်သိနိုင်တဲ့ပုဂ္ဂိုလ်တွေသိပြီးဘွဲဘဝမှာမြတ်တဲ့ဘဝသွားမလားယုံနေတဲ့ဘဝသွားမလားအဲ့ဒီလိုဆိုသီလမစောင့်နေတဲ့ပုဂ္ဂိုလ်ဒီယုံနေတဲ့ဘဝကိုသွားဖို့အတွက်စယံနေရှာနေတာဘဝတွေရှာနေတာပဲဟုတ်ပြီလားအဲ့လိုသဘောပေါက်တော့ကြောက်ကြကောင်းမသွားဘူးလားအဲ့တော့လောကသီလနဲ့စိတ်နဲ့မရှင်တဲ့ပုဂ္ဂိုလ်ဒီသီလတွေမပိုင်တဲ့ပုဂ္ဂိုလ်ဒီဟုတ်ပြီလားသောပုဂ္ဂိုလ်ဒီကြောက်ကြအလုံးကောင်းပါလားသဘောပေါက်မသွားဘူးလားအခုကတော့အလုံးကြီးနဲ့တွေ့ဟာဒီမျိုးသမီးတော့သီလရှင်ခွင့်လာနဲ့တွေ့ဆိုပြီးတော့ရေးတယ်တချို့ကြဓမ္မကြီးနဲ့ဓမ္မလေးသီလရှင်ခွင့်ပါလာလို့ရှောက်နေမျက်နှာတွေဖြုတ်သွားတယ်သီလရှင်ခွင့်ရတာကြောက်စရာရှက်စရာကိုထင်မသွားဘူးလားအဲ့တော့သူတော်ကောင်းရဲ့အတိတ်တွေကိုမသိတော့သီလရှင်ရဲ့အတိတ်တွေမသိတော့သူတို့ကတော့နှကောင်းပြန်ရှုပ်တယ်ရောင်းပြန်ကြီးဖြစ်မသွားဘူးလားအခုတော့ဘယ်လိုလဲသနာစရာကောင်းပါလေဘယ်လိုလေးကိုလဲ
လရှင်ဝိတဲ့ပုဂ္ဂိုလ်တွေဘာဖြစ်လို့လဲမသိနိုင်ကြဘူးကာမဝိနေကျူးလွန်ပြီးတော့နားဝဲအားဝဲကိုရှိသေးရဲ့လားချမ်းသာဝဲကိုရှိသေးလားသူတို့ကိုယ်ယူလို့ရရဲ့လားတောင်းမှန်လို့ရရဲ့လားသေတဲ့ကြီးရောကိုယ်ကတောင်းလို့ရရဲ့လားမရတော့ဘူးခွင့်မလွတ်နိုင်တဲ့ဥပဒေပုံမှန်နော်တဘောတက်တက်အောင်ပုံမှန်ထားလောကပြေကတတရင်9နှစ်10နှစ်ရှိသေးတယ်သူတို့ကျူးလွန်တဲ့ကာမဂုဏ်အပြစ်ကျူးလွန်တဲ့ပုံမှန်နော်ထောက်တဲ့လွတ်ရရှိသေးလားရှိပါဘူးတက်တက်လုံးတော့ကြဒီဘဝမှာလည်းထောင်ကြလို့ထောင်ဝါဒနဲ့ပြည်တဲ့သားတွေမယားတွေယောက်ျားတွေကနှိမ့်ဆက်ခိုင်းတာကိုတော့သေတဲ့ဒီဝန်ထမ်းပြီးတဲ့ဒီဟိုဘက်ဘဝမှာပြန်ပြီးတော့ရုပ်နေတဲ့အပေလေးပုံမှာပြန်ပြီးတော့အပေလေးပုံပေါ်မှာပြန်ပြီးမခံစားအောင်လားအဲ့လိုဆိုတီလာကိုမထိသိနေတဲ့ပုဂ္ဂိုလ်ဒီပြစ္ဆုတ်ကခဏပန်းချမ်းသာမလို့တင်လုံးသားအသွားထက်ကကြားရည်စကလေးရေးရပြီးတကယ်မြင့်မြတ်ကလေးတော့မသိရသေးဘူးဒါသွားကရှားဖို့ခွဲလိုက်တဲ့တန်ကပြင်းထန်စွာကြာယူတာမခံစားအောင်လားဒီအဲ့ဒီလိုသဘောပေါက်သွားတယ်အဲ့ဒီသဘောပေါက်ပြီးတော့မြတ်တဲ့သာသနာပေါ်ကြီးဟာဖြင့်ဖရာရဲ့သမီးဘောအဖြစ်ခံယူရတာဖြင့်အလုံးကြီးပါလားအလုံးမြတ်ပါလားအလုံးမအပူကြီးပါလားအပူမဝန်ကြီးပါလားလောကသာသနာနဲ့ပြီးတဲ့သာသနာအရေးစီးပွားရဲ့ရိတ်တာရဲ့အပြင်ဘက်ရတဲ့ရောက်တာနဲ့ဟလားကာမဂုဏ်ရဲ့နေကြီးပါလားသာသနာရှိကြောင်းရင်းနှီးနေကြတဲ့ဟလားဘောဝတိရှာနေကြတဲ့ပုဂ္ဂိုလ်တွေပါလားအဲ့လိုသဘောပေါက်သွားပြီးတော့မြတ်တဲ့သီလရှင်နဲ့ယုတ်နေတဲ့လူပေါင်းနဲ့ခွဲခြားပြီးသိမှာမဟုတ်လားဒီအဲ့တော့သီလကိုရှင်ဆိုတာအဲ့လိုသီလတွေရှင်မျိုးသောသီလကိုစောင့်ထိန်းထားတဲ့အတွက်ကြောင့်သူများကမတတ်တော့ကိုယ်လည်းတော့ဘောဘယ်လိုအားမှကိုယ်မတတ်တော့သူများပစ္စည်းကိုတော့ကိုယ်ပစ္စည်းကိုလည်းတော့ဘယ်တော့မှမကိုတော့ကာမဂုဏ်ကိုမကျွလွန်ကြတဲ့အတွက်ကြောင့်ကာမတံကာမဝုံမှာလွတ်ပြီးတော့မြတ်တဲ့သာသနာပေါ်မှာတရားသံဃာယနာသုံးပါးကိုနှလုံးသားထဲမှာထားပြီးတော့စီမံနိုင်တယ်။လောကလူတွေကနေတဲ့တရဏဂုံစီမံနိုင်ရလားမစီမံနိုင်ဘူး။လောကမှာအမြတ်ဆုံးယတနာဘယ်နှမျိုးရှိလဲ၃မျိုး။တရားသံဃာယနာသုံးပါးဟာအမြတ်ဆုံးယတနာဟုတ်လား။ဒါနဲ့လောကမှာတိုက်လေတာတွေပြည်ငွေတွေစိန်တွေဘိရက်တွေအဲ့ဒါမှအမြတ်ဆုံးလို့ထင်မလားဘူးလား။အဲ့ဒီဘိရက်တွေပြည်ငွေတွေကြောက်တံပရမများတွေကလောဘဒေါသမောဟနဲ့ယဉ်ပြီးသန္တရာမှာဝေဒီဘဝမခံဘူးလား။သေရောခုနောက်ပါရဒီအခုဒီလတရားသံဃာယတနာ၃ပါးအလုံးမကျေးဇူးကြီးတယ်အဲ့ဒီဘုရားရဲ့ကျေးဇူးတစ်ခုကိုပဲဦးသိပြောမယ်ဆိုရင်ပြောလို့မကုန်နိုင်ပါဘူးဗျာနော်ဘုရားဆိုတဲ့နေဝီကြီးပွင့်ထွန်းလာတယ်နဲ့ဗျာလူတွေရဲ့ဘဝဟာဘလောက်ညက်သွားတယ်ဘလောက်ကျူးကျူးရှိသွားတယ်ဘုရားကြီးတို့အလင်းအောင်ကိုခံစားမယ်ဆိုလို့ရှိရင်သူပုဂ္ဂိုလ်ဒီအမောင်လေးကလွတ်ပြီးတော့ရှည်လျားလာတဲ့ဒုက္ခတွေကိုဘလောက်နော်ဖွယ်ဖြက်ပြီးတော့မြတ်တဲ့ဘဝကြီးအမြတ်ဆုံးနိဗ္ဗာန်ရောက်ဘယ်လိုပေတည်နိုင်တဲ့ဂုဏ်တွေရှိတယ်ဆိုတာနဲ့သဘောပေါက်မှသိအဲ့လိုမသိတဲ့ပုဂ္ဂိုလ်ကစိတ်တွေပြည့်တွေကြွေတွေဝေတွေတိုက်တွေတားနေရတယ်။ဟာငါတော့ဘယ်လောက်ချမ်းသာတယ်ဘယ်လောက်မြင့်မြတ်တယ်ဘယ်လောက်ချမ်းသာပြီဘယ်လောက်တိုင်းတာရှိပြီလို့တွေ့ကြတာပဲ။ဒီကနေ့ကြောင့်အတ္တလေးကအန္တရာယ်ကြီးမားတယ်လို့ခဏတော့ချမ်းသာမလို့ဘုံရှိမလို့နဲ့အန္တရာယ်ကြီးမားပြီးရှည်လျားတဲ့ဘဝတွေကိုခံရတယ်။မြတ်တဲ့ယရနာကြတော့အသုံးမတည့်တယ်လို့ဖြစ်ပြီးတော့မလေးစားကြဘူး။ဒီအဲ့ဒါကြောင့်အခုသီလရှင်ဝတ်တဲ့ပုဂ္ဂိုလ်တွေဒီအရိယတော်ကောင်းရှိမအပ်တဲ့သီလဉာဏ်တို့အပ်တဲ့သီလဘုရားရဲ့သမီးမြတ်တဲ့သာသနာအမွေအဲ့ဒီယူမဲ့ကိစ္စသီလရင်စီးပြီးတော့နိဗ္ဗာန်ကိုသွားမှာသီလပိုင်ရှင်တွေသီလနဲ့စိတ်တွေရှင်တဲ့ပုဂ္ဂိုလ်တွေဒီလိုသာသနာပေါ်မှာနေတဲ့ပုဂ္ဂိုလ်ဒီသီလဆိုတာအမြဲရှိနေတာသစ်ပင်တွေဟာအရွယ်အသီးအပွင့်အဖို့အကောက်တွေဆက်လက်ကြီးပွားနေတယ်ဆိုတာသိလို့လားရှင်ရှင်သာနေတဲ့အတွက်ကြောင့်အရာကြီးတွေဆက်လက်ပွင့်နေတယ်ဟုတ်ပြီနော်အခုလည်းဒီလိုပဲစိတ်မှာသီလတွေဟာအမြဲရှိရတော့သီလတွေရှင်သာမနေဘူးလားသီလတွေအမြဲရှင်သာနေပြီးစောင့်သိမှုရှိတဲ့ပုဂ္ဂိုလ်တွေအပယ်လေးပါးကိုကြောက်အောင်လားမကြောက်တော့အဲ့ဒီလိုသီလတွေအမြဲပိုင်ဆိုင်ထားတော့သီလတွေအမြဲရှင်သာနေတဲ့ပုဂ္ဂိုလ်အဲ့ဒါကိုလည်းသီလရှင်လို့ခေါ်တယ်အခုနောက်ကသီလရှင်ဝင်တဲ့နောက်ကကြောင်ကြကြတဲ့ယောဂီတွေသီလ၈ပါးသီလနေတိုင်းသိနေပါလူတော့ဖြစ်ပါတယ်ခင်ဗျာဒီလိုလိုမထိနိုင်ဘူးဘာဖြစ်လို့လဲပုံမှန်တက်ထားပြီလေအိမ်တော်ကြထားပြီဆိုတော့ထောင်ကြပြီးတော့ထောင်ထဲကထွက်လို့ရတယ်မရတော့ခင်ဗျားတို့နောက်ကယောဂီတွေကျိုးရှိမှ9လဗျာသီလရှင်ဝတ်ပါလို့ပြောတော့ရပါမလားမရတော့ထောင်လို့တော့ဟုတ်ပြီလားအဲ့တော့ခင်ဗျားတို့ကပြီလေထောင်ကြနေတဲ့ပုံစံမှတ်ပြီလားအဲ့တော့သီလရှင်ဝတ်မဲ့တော့
ယောဂီတော်သီလရှင်ဘုရားအတိတ်ပဲနဲ့သီလရှင်တဲ့သဘောပေါက်သွားတာပေါက်သွားလို့ရှိရင်သီလရှင်ကိုကြတယ်ကျန်လေးမေးရလို့ရတယ်တော့မမေးတယ်ကွာမမေးဘူးမေးရှိတာရှိတယ်ဝိယုံကြတယ်အော်ကျန်လေးမေးရအော်မေးရသာသနာ့တွင်ဝင်ဒီလာရင်ဆရာကြီးတို့ဗျာဆရာတပည့်တော်မားတို့သည်ပူလောင်သောယုံနေသောလူဝိကြောင့်ဘဝမှာကဲတင်ထုံထုံ၍မြင့်မြတ်သောအင်းငိမ့်သောသာသနာ့တွင်ဝင်ဒီလာရှင်ဖြစ်ရန်အတွက်ဆရာတပည့်တော်မားတို့လက်၌ရှိသောဤဝိယုံကိုလောမူ၍ဘုရားတပည့်တော်မာတို့အားသာသနာ့တွင်ဝင်သီလရှင်ဖြစ်ရန်ကဲတင်တော်မူကြပါဗျာသာသနာ့တွင်ဝင်သီလရှင်ဆရာကြီးတို့ဗျာဘုရားတပည့်တော်မာတို့သည်ပူလောင်သောယုံနေသောကိလေသာနှုတ်ခွင့်နှင့်သည်လူလောကမှာကဲတင်ထုံလို့၍မြင့်မြတ်သောအင်းငိမ့်သောမြတ်စွာဘုရား၏သမီးတော်သာသနာ့တွင်ဝင်သီလရည်ပြည့်အတွက်ဆရာကြီးတို့လက်၌ရှိသောဤဝိယုံကိုပြီးတော်မူ၍ဘုရားတပည့်တော်မာတို့အားသာသနာ့တွင်ဝင်သီလရှင်ဖြစ်ရန်ရှိမြင့်ကြည်တော်မူပါဗျာဟုတ်ပြီဒီစမယ်ဒီနေ့ချက်မယ်ရောက်ချက်မယ်ဒီစမယ်ဒီစားမယ်ဒီစားအဲ့လိုဝိုင်းတော့လိုဝိုင်းကျန်ရည်ဒီကညောင်းလုံးမေးရခါညပြီးအိုက်ရှိချပါနောက်ရညပါဟုတ်ပြီကဲဟုတ်ပြီညအဲ့မှာခဏနာမယ်အဲ့မှာဒီလက်ရှင်လောင်းကြီးကရှေ့မှာရှိတဲ့ပိတ်ပေါ်မှာကြာလာတဲ့မိမိရဲ့သပင်ကိုကြည့်ပါယောဂီတို့စဉ်းစားကြည့်တာကောင်းရှေ့မှာကြာလာတဲ့သံပင်ဟာအရင်တော့မညက်ခင်တော့ငါကောင်းကငါသံပင်လို့စွဲထားမိမိစွဲသလိုလားငါပစ္စည်းဆိုလို့ရှိရင်ညှက်ချလို့ရှိရင်မကြဘူး။ကိုညှက်ချလို့ကြာသွားတဲ့အဲ့ဆံမင်းကိုအောင်ပြုတ်ကြည့်တာသူတို့ဒီရုပ်တရားတက်တက်မြပါလားအသက်လိပ်ပြမရှိတဲ့သဘောညာနဲ့တည်းချအောင်ပြုမယ်ငါပိုင်မဟုတ်လို့ညှက်ချလိုက်တာအညှက်ချခံရတဲ့ဆံမင်းတွေဟာအသက်လိပ်ပြမရှိတော့အော်ခြင်းဆူခြင်းမရှိဘူးရုပ်တရားတက်တက်မြပါလားအဲ့ဒီဆံမင်းကိုတည်ချကြည့်ကြည့်စမ်းအဲ့ဒီဆံမင်းရဲ့သဘောဒီဥပါဆောင်ပြလေယောက်ျားလည်းမဟုတ်ပါဘူးတဲ့မိန်းကလေးလည်းမဟုတ်ပါဘူးတဲ့သူကပြောပြတဲ့သဘောပဲသဘောဆောင်ပြသူ့မှာယောက်ျားမိန်းမမရှိဘူးတဲ့ငါဆိုတာလည်းမရှိဘူးတဲ့ဒီဆံမင်းတဲ့အဲ့ဆံမင်းရဲ့သဘောလေးကိုပြန်ကြည့်တော့သူ့သဘောဘက်ကပြန်ကြည့်သူဟာယောက်ျားလည်းမရှိမိန်းမလည်းမရှိပုဂ္ဂိုလ်လည်းမရှိတတ္တဝါလည်းမရှိအသက်လိပ်ပြလည်းမရှိဘူးအဲ့ဒီဆံမျိုးကြည့်တော့ချစ်စရာရှိသလားလို့ကြည့်တော့ဆံမင်းတက်တက်မှလည်းချစ်စရာလည်းမရှိဘူးသူ့သ
the ball can he do she can eat a bone the other sheep. Nga never she nga go them home. Or you know nga house of about another little sweater. Yogi to the Jadina, Ari, I mean, so that's a being lady, huh? No, I mean, lady of Bolo Palula, who be city of Mother India. How much a being found for sight Hagelula? Who let us sight Hagel as a Bimala? I mean, lady on the Gumlo Kevala. I may on the only Gumlo Kevala. I go Gumlo Kede, who must I you get it? These are being Naza Belu Sweater Body. Nago Sweater Bavai. Yaujamima Machida, Yaujamima Pajara Mawai. At the Libya Machida, at the Libya, sewing in a Margevala. I did Wabi, Samidi, and Isa the woman needed the morning. No, Kusaida about Tubadu, Shilare, Tubadu, Pione, Popianare. They mean to leave our the TV Shira, Pushi, Kaina, Tubadu Shira, Tubadu Shira, Tubadu Pibida, Tubadu Pionina, Mashi of Malukaina Mutan, Nado Wala, Naiku Mobala, Nais Mobala. Ada the Womobala, another the Wobala, Naiku Mohobala, Ari the body, Nano, Samini Jubi Nara, the De Polale, Naraka Jotoli Nara, the De Polale. Young in the bomb, in the bomb, Manmeshi, Nago machine, Nada Bobo, Mayo Mohobala, Naikanako Mohobala, Ari Samini, Yichara, Ada machine, another the bomb, Memush machine, Mamere and Isa the bomb, or I don't Ada the bomb, another the bomb, Yanema, our view, get Sialia, Nada Wibana Yane, Kimi Bido, get some Saiba, Select Wawa, Yichara, Magumo, Mamo, my Adamo, my Subimo, the Arizonia. Cari di valore. Yeah.
တ
အရိယာမကြိုက်ဘူးသူတော်ကောင်းတွေမကြိုက်ဘူးဘာနဲ့တူလဲဆိုရင်
မှာအာသုဘသုံးတန်ရှိတယ်အဲဒီတော့ဘိုးကြီးသွားပြီးတော့အာသုဘဘာသာအဟုတ်ကြီးပေါ်သားတယ်ကျုပ်တို့လူနာရောက်လာတော့အဲ့ဒီအနံ့ခံနိုင်သေးရဲ့ဘိုးကြီးကြတော့ပါပဲလေဘိုးကြီးအဲ့ဒီအဟုတ်ကြီးအယိုးကြီးကြိုက်လာကြောင်းလိုက်သူကလက်ရိုက်သူကချီပြေးတာပဲချတာလည်းချီပြေးတာအပုတ်အယိုးပုံနှံ့ကြီးနဲ့ပုတ်အဲ့ဒီနဲ့အားရကြီးဘိုးရမကြိုက်ဘူးကြည်စမ်းအခုလည်းဒီလိုပဲဟဲ့ဘုရားဘုရားမစားနဲ့လို့ပြောတော့ဘုရားတော့ပေါ့တယ်ဘာလို့ငါတို့စားတယ်လို့လဲလောကီကာမဂုဏ်တွေလောကီပစ္စည်းတွေလောကီဝိတုတွေလောကီကာမတွေကိုကိုယ်အဘယ်သာကိုယ်ပုတ်ခဲ့သူကြိုက်တယ်ဟဲ့လွတ်တယ်မလွတ်ဘူးလူသားတွေကြတော့ကိုယ်ကိုအဲ့ဒီအပုံနဲ့နေတော့နန်းနေကိုယ်တော့ကိုယ်နေလားအဲ့ဒီတိုင်းပဲအဲ့ဒီဘက်ကကာမဤဒုက္ခကာမဤဘောကိုယ်ကံနေပြုတဲ့ကံကြောင့်ပြန်ခါမဲ့အပေလေးပါဘဝကြောက်ကြကောင်းတယ်အဲ့ဒီပြီးတော့ဒီဟာအစိတ်ကြီးပါလားကြောက်အဲ့ဒါကိုသူတို့ကောင်းနေကြောက်တယ်သူတို့ကောင်းတယ်မဟုတ်တာလေအတ္တမအတ္တဟိအတ္တမမရရင်သူသိတော့မလို့ဟုတ်ပြီလားလူရမဝင်တော့မလို့တို့ရွှေငွေမြန်းမွေးနိုင်လူလမ်းမသိတော့မလို့သိခါကြတော့မလို့နဲ့ဖြစ်နေကြတာတော့မြင်ကြီးဖြစ်နေလားအေးအဲ့ဒါကိုပေါ်ပေါက်ကြဟိုဘုရားသမီးကြည်နာရှင်းစိတ်ရှင်းနေတယ်သူတို့ကြည်တာနဲ့အမြင်စိတ်ရှင်းသွားတယ်အဲ့ဒီလိုရှင်းနေတဲ့ပုဂ္ဂိုလ်ကရှုံးလားမရှုပ်တော့တေရောလည်းမရှုပ်တော့တေပြီးလည်းရှုပ်တယ်ကွာအဲ့ဒါကြောင့်ဒီလေးကရှင်းထားလိုက်တာ